တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်လိုက်ပါရယ်ကျွန်ရင်းနဲ့ဆက်ပြီးမဲ့ Anime ကတော့ Demon Slayer Season 3ရဲ့ Episode 7မှာဖြစ်ပါတယ် Episode 7ရဲ့အစမှာတန်ချီတို့က Demon ရဲ့နောက်ကိုလိုက်ပြီးခေါင်းကိုဖြတ်နေတဲ့အချိန်မှာသူ့ရဲ့နောက်ကို Demon ကောင်ကရောက်လာခဲ့တယ်ဒါပေမဲ့တန်ချီတို့ကနောက်ကိုလည်းမကြည့်ပဲဒီမွန်ရဲ့ခေါင်းကိုဖြတ်ဖို့ပဲအာယုံစိုက်လိုက်ပြီးခေါင်းကမပြတ်တာကြောင့်တန်ချီတို့လည်းနောက်ကဒီမွန်ရဲ့အကွက်ကိုမိပြီးလွှင့်သွားတယ်အဲ့နောက်မွေလို့အကောင်နေပေါ်မှာတန်ချီတို့ကကက်တွယ်ရင်သူတို့ရဲ့ကြိုက်ချက်တွေကိုရှောင်ကတဏျာနဲ့တဏျာခုန်ပြေးနေတော့အကြိုက်ခါရခါနီမှာနေစုကိုကဝင်ခဲ့သွားခဲ့တယ်အဲ့နောက်တက်ရောက်လာတဲ့ဒီမွန်ကတန်ချီတို့ကိုမင်းကအာနေတဲ့သူတွေကိုအနိုင်ကျင့်နဲ့အောက်တန်းစားကောင်ပဲလို့ပြောလိုက်ပြီးတန်ချီတို့ကတော့မိစ္ဆာတကောင်ထွက်ထွက်လာလို့ကောင်းစားနေခဲ့တယ်ဂန်ညာကတော့အခုရောက်လာတဲ့ဒီမွန်ဟာစကီတိုကကျန်တဲ့ဒီမွန်၃កောင်ကိုစုပ်လိုက်တာကြောင့်ပြောင်းသားမှန်တိခဲ့ပြီးတန်ချီတို့လည်းအနမ်းကြောင့်ဒီမွန်က၄កောင်ပေါင်းထားမှန်တိသွားခဲ့တယ်အဲ့နောက်ဒီမွန်ကဘုံတစ်ချက်တီးလိုက်ပြီးငလမဒီမွန်ကိုကပေးလိုက်တော့တန်ချီတို့လည်းရက်စန်းလို့လမ်းအော်လိုက်တယ်အဲ့မှာဒီမွန်ကစိုက်ကြည့်လိုက်ပြီးအဲ့ဒီအခြေကြောင့်တန်ချီတို့ရဲ့ကံညာလည်းကြောက်ပြီးချက်နေခဲ့တယ်ဇိုဟာကူတန်ကတော့ဘာလဲမင်းငါလောက်တာကိုမကျင်နဲ့ဘူးလားလို့မေးတော့တန်ချီတို့လည်းငါ့ကိုဘာလို့လူဆိုးလို့ခေါ်တာလဲလို့ပြန်ပေးလိုက်ပြီးဒီမွန်ကအာနေပြီးလက်တဆုပ်စာပဲရှိတဲ့သူကိုမင်းတို့ကတတ်ဖို့လုပ်တယ်အဲ့ဒါကမိစ္ဆာရဲ့လုံရပဲလို့ပြန်ဖြေတယ်အစ်စကားကိုကြားတော့တန်ချီတို့လည်းအာနေတယ်ဟုတ်လားမင်းစီကကြားတဲ့လူရဲ့သွေးနှံကလူရောက်တရားနဲ့ရမကဘူးအာနေတဲ့လူတွေကိုတတ်စားလာပြီးအခုမှဘာခွေးစကားပြောနေတာလဲမင်းကမှမိစ္ဆာအစ်စ်လို့ပြန်ပြောလိုက်တော့မိစ္ဆာလည်းငါစားခဲ့တဲ့လူတွေထဲမှာမင်းအမျိုးမပါဘူးအဲ့ဒါကြောင့်မင်းနဲ့မဆိုင်ဘူးလို့ပြန်ပြောလိုက်တယ်တန်ချီတို့လည်းလူတွေကိုကယ်တင်ဖို့အတွက်ဘာကြောင့်ပြချက်မှမလိုဘူးကွအဲ့ဒါကိုနားမလဲတဲ့မင်းလည်းဒီမွန်ပဲလို့ပြောလိုက်တော့ဇိုဟာကူတန်လည်းတင်းပြီးစကြုံတယ်တစ်ဖက်မှာတော့ဂျိုကိုကရင်းနှီးနေတဲ့တိုကီတိုကိုကြည့်ပြီးမျက်နှာလေးကအသက်စိတ်ကူးရင်စရာတွေများလာတယ်လို့ပြောရင်တဲထဲမှာဘာရှိလဲဆိုတာကိုသွားကြည့်ဖို့လုပ်တယ်တိုကီတိုကတော့သူ့ရဲ့ဆုပ်ထဲမှာရှိတဲ့လေတွေကိုအသုံးပြုရင်ရေထဲကဖောက်ထွက်ဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့ဘူးအဲ့ဒါကြောင့်တိုကီတိုလည်းလက်လျှော့လိုက်ပြီးငါတိတော့မှာပဲလို့တွေးနေတော့တန်ချီတို့ရဲ့ပုံရိပ်ကပေါ်လာပြီးဘာလို့တိမ်မယ်လို့ထင်နေတာလဲအနာဂတ်မှာဘာဖြစ်မလဲဆိုတာကိုဘယ်သူမှမသိဘူးလို့ပြောတော့တိုကီတိုလည်းတန်ချီတို့ကငါ့ကိုဒီလိုစကားတွေမပြောဘူးပါဘူးငါဘယ်မှာကြားခဲ့တာလဲဆိုပြီးပြန်တွေးနေခဲ့တယ်တစ်ဖက်မှာတဲတဲကိုဝင်လာတဲ့ဂျိုကိုကိုခနာမိုရီကတားနေခဲ့ပြီးဂျိုကိုကမင်းကကိုတားနိုင်မယ်လို့ထင်နေတာလားဟာတာပဲကွာလို့ပြောရင်သူ့ရဲ့ကွက်ကိုကျွေးလိုက်တယ်အဲနောက်မှာဒီမွန်ကတဲထဲမှာရွာသူကြီးရှိလို့အလောက်တောင်ကကွယ်နေရလားလို့ပြောနေတော့ဓာသွေးနေတဲ့ဟာကနေစုကိုမြင်တော့လူငယ်တယောက်ပဲတကြီးတော့မဖြစ်နိုင်ဘူးလို့တွေးကဟဲ့လူသားငါ့ကိုကြည့်စမ်းလို့ပြောလိုက်တယ်ဒါပေမဲ့ဓာသွေးနေတဲ့ဟာကနေစုကဒီမွန်အနားရောက်နေတာကိုတောင်မှသတိမထားမိပဲဓာပေါ်မှာပဲဆက်ရောက်နေခဲ့ကကောင်းလိုက်တဲ့ဓာဘလို့အတတ်ပညာနဲ့မပြုတ်လုထားတာလဲကွာရှယ်ပဲဆိုပြီးဓာကိုဆက်သွေးနေလို့ဒီမွန်လည်းမအေးပေးလေငါလောင်တစ်ခါမှအဲ့လိုအာရုံမစိုက်ဘူးဘူးအမှုပညာရှင်အနေနဲ့ငါသိခါကြရတယ်ဆိုပြီးဟာကနေစုကိုအကွက်တွေကျွေးတယ်ဒါပေမဲ့ဟာကနေစုကမညက်ပဲဓာပဲဆက်သွေးနေတာကြောင့်ဒီမွန်လည်းအကွက်တွေကိုထပ်သုံးပြီးအဲ့မှာဟာကနေစုကမျက်နှာပုံချွတ်သွားကသွေးတွေလည်းစီးကျနေပေမဲ့ဓာသွေးလာကိုတော့မရက်ခဲ့ဘူးဟာကနေစုကတော့ဒီလောက်ကောင်းတဲ့ဓာပေါ်မှာကိုယ့်နာမည်မရေးပဲစာတလုံးထဲနဲ့ကိစ္စတစ်ခုအတွက်ပဲထုတ်ထားတဲ့ဓာဆိုပြီးပြောရင်ဆက်သွေးနေခဲ့တယ်အဲ့ဒါကြောင့်ဒီမွန်လည်းဒေါသထွက်သွားပြီးဒီကောင်ကငါတတ်ချင်ရဲ့အလွယ်လေးဒါပေမဲ့ဒီကောင်မသေးခင်သူ့ရဲ့အာယုံစူးဆိုင်မှုကိုအရင်ဖြက်စီးချင်တယ်လို့တွေးနေခဲ့တယ်တဖက်မှာတော့ရှင်နေနေတဲ့တိုကီတိုကိုတန်ချီရိုရဲ့ပုံရိပ်ကအရှုံးမပေးနဲ့မင်းကိုကယ်တင်မဲ့လူတွေလာလိမ့်မယ်လို့ပြောတော့တိုကီတိုလည်းအခြားသူတွေကိုငါအာမကိုနိုင်ဘူးလို့ပြန်ပြောရင်အဲ့ချိန်မှာကိုသက်စုကရောက်လာပြီးတိုကီတိုကိုရေထဲကနေထုတ်ဖို့ကြိုးစားပေမဲ့တိုကီတိုကငါတောင်မလုပ်နိုင်တာမင်းကဘယ်လိုလုပ်မှလဲဆိုပြီးတွေးနေခဲ့တယ်အဲ့နောက်တိုကီတိုကမင်းကရွာသူကြီးကိုလည်းမကကွယ်နိုင်တော့မင်းတက်နိုင်လောက်ဓာတ်တွေကိုတဲ့ပြီးဒီနေရာကနေပြေးတော့လို့ပြောနေတော့ကိုတက်စုရဲ့အနောက်ကိုဒီမွန်ကောင်ကရောက်လာတော့အဲ့ဒါကိုမြင်တဲ့တိုကီတိုလည်းကိုတက်စုကိုသတိပေးနေပေမဲ့ဒီမွန်ထိုးတာခံလိုက်ရတယ်ချက်ကောင်းထိသွားတဲ့ကိုတက်စုကမသေးခင်မှာတိုကီတိုရှိတဲ့ရေထဲကိုလေမုတ်ပေးခဲ့ပြီးအဲ့ဒါကြောင့်တိုကီတိုလည်းလေကိုရှူရင်းအကွက်ကိုတုံးလို့ရသွားခဲ့ကရေထဲကနေလွတ်မြောက်လာခဲ့တယ်အဲ့နောက်မှာတန်ချီတို့ပြောခဲ့တဲ့တစ်ဖက်သားကိုကူညီရင်းကိုကိုလည်းကူညီရာရောက်တဲ့ဆိုတဲ့စကားကိုပြန်ပြန်ရောင်းနေခဲ့ပြီးသူ့အဖေလည်းအဲ့လိုစကားမျိုးပြောဘူးတာကိုသတိရသွားကတန်ချီတို့နဲ့သူ့အဖေကမျက်လုံးအောင်ချင်းတူတာကိုမှတ်မိသွားခဲ့တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်